ချင်းကြီးဆိုတဲ့ကောင်မလေးပဲတော်တော်ရိုက်ချင်ပါဘူးကျော်ကျော်ဘူးဆိုလဲအရင် character နဲ့အရင်မိရယ်ပေါ့နော်ကိုယ့်ရဲ့မျက်နှာအနေထားရရင်ကြိုက်တယ်ဒီထဲမှာဒီမျိုးကြီးပဲဟိုတက်သိန်းတော့ထားတာအဖြစ်ဖြစ်တယ်ဒါတတိပေါ့တတိတရားအရင်ဆိုပြမဟုတ်တယ်ဆိုပြနောက်တစ်ယောက်ကိုဒီကားမှာမြင်တွေ့ရမှာပါ presentation လုပ်ထားတယ်ကောင်းတယ်နော်ခုတော့မျက်ရှိနေပြီဆိုရင်မင်းတပွားလို့နေတိုင်းထူးခြားစမ်းကြံမှုတွေပြည်နေတယ်ဒီတော့ကိုဒီမှာတခြင်းတပုတ်တည်ချာရေးထားတယ်အခုကတခြင်းလေးကိုဆိုပြမယ်တည်ချာနားထောင်တာဒီရဲ့ series အတွက်ပထမဦးဆုံးတွင်တဲ့တခြင်းတဘုံဖြစ်လာတယ်။အားပြတာတော့ကုအမှုပြင်ဂျကူမော်တော်မားတွေအကုန်လုံးဟိုစီးလုံးနဲ့ပေါင်းထားတဲ့ကားဆိုတော့ပြီးတော့ကုပီဘောလည်းရိုက်တာဆိုတော့လေပြီးတော့သူတပြင်းတော့ဥက္ကဋ္ဌဖိလို့ကျွန်တော်အားသေချာလာပြီးအားပြပြတာပါဗျ။အဒီကားလေးကိုထွေလာကြည့်ပြီးတဲ့အရင်စိတ်ဝင်စားပါလေဗျ။ရသကတော့တော်တော်ဆုံဆုံလေးခံစားရတယ်။အဓိကတော့အဲ့ဒီတည်းကဟိုဆိုပြေကိုလည်းတကယ် congratulation ပါသူရန်ကိုကောင်းပါတယ်။ဟိုသူ့ကိုလည်း academy ဟိုထထိုက်တနံရပါစေလို့ဆုတောင်းပါတယ်သူ့ကိုလည်းအဲ့ဒီကဟိုရွှေကြီးဆိုတဲ့ကောင်မလေးပဲတော်တော်ရိုက်ချင်ပါကဲဇက်ကလေးကထူးဆန်းတယ်ဆိုပေမဲ့ဒီ presentation လုပ်ထားတာလေကောင်းတယ်ပေါ့နော်ဇက်ကတော့ဟိုရိုးရိုးလေးပါပဲသူ့ဒီပုံစံလေးကဒီတိုင်းလေးပါပဲဒါပေမဲ့ဒီ presentation လေးလုပ်ပြထားတဲ့ဟာလေးကတော့စိတ်ဝင်စားစရာလေးပေါ့ဆိုပြည့်လေတော်တော်ကောင်းတယ်တီတီလည်းကောင်းတာပဲလေသူနဲ့ like တယ်ပေါ့နော်သူ character လေးနဲ့ကြည့်ရတာစစ်ပြေပါဟုတ်ကိုဗီတီဦးတို့မဆူပြူရှာအရန်တော်ပြီးသားအရန်ကောင်းပြီးသားပေါ့နော်အဲကျန်တဲ့ပါဝင်တဲ့တယောက်ဆောင်တဲ့အားလုံးလည်းအရန်မိုက်တယ်အဲကိုချိုချိုဘူးဆိုလဲအရန်ကာရက်တာနဲ့အရန်မိရယ်ပေါ့နော်ဘယ်အောင်တဲ့ကာရက်တာအရန်ဟိုဘယ်ပြောမလဲကွတ်တီပဲပေါ့နော်ဘယ်အောင်အမြင်ပြောရဆိုအားလုံးကအရန်တော်ရှာရယ်ဆိုရဟာအဲဒီကားကတော့ဆူပြူအရန်စူးစမ်းထားရယ်ပေါ့နော်သူကာရက်တာကြီးလည်းအမျိုးအများကြီးချိန်ထားရယ်ဆိုတော့လေသူ့ကိုမမြင်ဘူးတဲ့ပုံစံမျိုးနဲ့လည်းအများကြီးမြင်ရယ်ဆိုတော့အားကြောင့်ဒီကားဟိုရုံမတင်ခင်ကတည်းကအရန်စိတ်လှုပ်ရှားနေအဲဒီပွဲလေးကိုလည်းကြည့်ကျင်လို့အားကြောင့်မလို့ဒီ pressure marker လာပြီးကြည့်ပြတာပါဟုတ်ကဲ့ဟုတ်အဲအကြိုက်ဆုံးကကြတော့အကိုနဲ့ဆိုပြနေတဲ့အလိုတချင်းလေးနှစ်ယောက်ဆိုတဲ့အခန်းရှိရယ်ကိုဂီတာ TV ဆိုတဲ့အခန်းလေးအဲ့လေးကြိုက်တယ်နောက်ပြီးတော့အကိုသူ့တပည့်တယောက်ကိုစုံမာတဲ့အခန်းပေါ့နော်တပည့်တယောက်လုံးဝအဲ့လိုသူ့စိတ်ဒီသူ့မဲထားတဲ့တပည့်လုံးဝမရှိတော့ဘူးအဲ့အဲ့လိုအတွင်းမျိုးနဲ့ဆိုကိုရဲ့မျက်နှာအနေထားရရင်ကြိုက်တယ်ဆိုတလေးတစားတန်မှုထားပြီးတော့ရှင်လေးရလာတဲ့အတန်နဲ့အကောင်းဆုံးဖြစ်အောင်ဆိုနိုင်အကောင်းဆုံးဖြစ်အောင်ကြိုးစားမယ်ဆိုခါချင်းနဲ့ပြန်ဆုံးဖို့တော့ခဏနဲ့ကျွန်တော်ကဒီကျယ်လေးတပွင့်ကိုကောင်းကင်ဘုံပို့တော့ဒီမှာဆိုပွဲတော်တွေပေါ့တပင်ကလုတ်ယူလို့မရတဲ့ပွဲတော်တွေကိုတောင်ကူပွဲတော်အစစ်တွေကိုပါဝင်ခွင့်ရတဲ့ဟာတွေကဒါရတအစစ်ပဲဟာအဲ့ဒါတွေပါတယ်ထူးထူးဆန်းဆန်းနေပါတော့ဒါဆိုပွဲတော်ဒီဒီကားကြီးတွေပါရယ်ဆိုတော့မူပြီးတော့တကြံမိုးဆိုတာကိုပဲကြီးခွင့်ရခဲ့တာလေအဲ့ဒါတကြံမိုးပြီးတော့ဒီကားကဒါမူပြီးဒုတိယမြောက်ပြန်တွေ့ရတဲ့ကားပဲဒီတောင်ကူမျိုးသူမျိုးသားတွေရဲ့စိတ်ဓာတ်သူတို့ရဲ့ဒီဟိုစီလုံးမှုဓာတ်တွေကောင်းကကိုရီးယားတည်ပြီးသားတကယ်ပြီးတော့ရှိအောင်ညင်ကြည့်မှုအမွေနှစ်တွေမပြောက်ပြက်သေးတဲ့ခိုင်မာနေတဲ့မျိုးတစ်မျိုးဆိုလည်းမမှားအောင်ဒါကြောင့်ဒီခန်းနှိုင်းကိုကြည့်ရတဲ့အတွက်မရောက်ဖူးတဲ့သူတွေရောရောက်ဖူးတဲ့သူတွေရောအရန်ကိုစီနေပြီးဒီဖြစ်မယ်သူတို့ကမရောက်ဖူးတဲ့သူဆိုရင်လည်းကိုဒီပွဲကြီးမှာပါဝင်ဆင်နွှဲရတယ်လို့ကိုတကယ်ကိုရိုက်ချက်အမိုက်စားရဲ drum shot တွေတကယ်ကိုဒါဘင်နေနဲ့လုံးဝအရန်မိုက်တဲ့ကားကောင်ပါနောက်တစ်ခုစိုးပြေးကလုံးဝ acting ကြီးချင်းသွားတဲ့ taste တစ်မျိုးကိုပြီးနိုင်တယ်ဒါကြောင့်ဒီကားကြီးကတော့လုံးဝ academy အများကြီးရမှာဒီကျင်းနဲ့ဆိုပြရတော့ပြောစရာတော့မရှိပါဘူးเนาะ။နောက်ဆိုပြရဟိုအစားလေးကလည်းအဆိုတော်လဲအဆိုတော်ဆိုတော့ तू ကဒီတချင်းကားလေးနဲ့ तू နဲ့အရန်လိုက်တယ်။ तू ကို तू ဆိုတဲ့တချင်းလေးနားထောင်မကောတော့အရန်စိတ်ထဲမှာဒါအခံစားရတယ်။နောက်တောင်ကူမျိုးဥတီဘီဆိုတာတချင်းလေးဆိုရင်လည်းဟိုကြားရတာလည်းတော့ရှင်ထဲမှာတမျိုးကြီးပဲဟိုတက်သိန်းတော့ထားတာအထိဖြစ်တယ်။ဆိုတော့ဟိုတီတီကလည်းသူ့မိယာလေးနဲ့ तू ပေါ့เนาะ။ပြီးသားပါတယ်။ဆရာပြပြတတလေးပေါ့။ဟာဒီတို့တိတ်တွေ့ခြင်းနဲ့ဒီရင်နှလုံးသားတဲ့။ဟိုနာမည်ကြီးကတော့မင်းထုလို့我睡要什么就怎么了我真的没有一千万是不是嗯本来我也没有看见一边他们说他的地的地的地的呀他的地呀他给了给他给嘛他奥面前也တန်နေအောင်မြင်ရဲ့ဒန်နေနောက်တစ်ခုရှိတာပါတယ်လေခုနဒီဒီမူးဆေဝဒန်နေနောက်ပြီးတော့ဒီလူလောကဒန်နေရာအမြဲတမ်းလာပြီးတော့တိုက်ခိုက်လိမ့်မယ်ဆိုတာကိုကိုကိုစေကိုတီတီတန်တန်နဲ့အလုပ်တစ်ခုတီတန်တန်နဲ့လုံနိုင်ဖို့ငွေနှောင်းမလိုက်ဖို့ဒါတွေကတော့တကယ်လည်းဖြစ်နေတယ်
တကယ်ကိုတယောက်ပြီးတယောက်ဖြစ်နေဒီမော်ဒယ်လောကမှာလည်းတော်တော်လေးဖြစ်နေတယ်အဲဒါလေးကိုသတိထားစေခြင်းနဲ့ဒီကလည်းအကောင်းဆုံးပြန်မှတ်တိုင်တစ်ခုဖြစ်မှာပါညီမတို့ယုံကြည်ပါတယ်ဟုတ်ကဲ့ဟုတ်ဒီကောင်မှာအများကြီးစူးစမ်းတာဆိုတော့လေကံတရားနဲ့စူးစမ်းမှုနဲ့ထပ်တူကြစေခြင်းနဲ့ပေါ့နော်အများကြီးစူးစမ်းတာဆိုတော့အကယ်ဒမီလေးတော့ရစေခြင်းတော့ဘောခုအိုင်တော့အခန်းထဲကတော့ကလုံးသဘောကြရဲအခန်းထဲကကလုံးလေးကာရက်တာတွေချိန်ထားတာရမ်းမိုက်တယ်ဆိုတော့လေအကုန်လုံးသဘောကြရဲဟုတ်ဟုတ်ကဲ့ညီမလေးအကုန်ကြိုက်တယ်အဲ့လိုမျိုးဟုတ်နောက်ဟိုတချင်းဆိုတဲ့အခန်းဆိုလို့ရှိရင်လည်းရမ်းမှုပါတယ်လေတချင်းဆိုတဲ့ပုံစံရောတကယ်ကိုဟိုအဆိုတော့အသစ်ဆိုနေတဲ့ပုံစံမျိုးလေးပေါ့နော်အဲ့လိုလည်းဖြစ်တော့သဘောကြရဲကိုယ်ဟိုက်တော့ပို့ကြိုက်တာဟုတ်ကဲ့ကြရဲအဲ့လိုမျိုးတရုပ်ဆောင်နေအခန်းတိုင်းခန်းတိုင်းလို့လည်းတော်တော်ကြိုးစားထားပါတယ်နော်ဟုတ်ကောင်းလုံးသဘောကြပါတယ်ဟိုတရုပ်ဆောင်တဲ့တရုပ်ပေါ်တချင်းအစိုးရအဲ့လိုမျိုးဆိုရတဲ့ဟာလေးရတယ်အရင်မှုပါတော့လေခန္ဓာအဲ့လိုကောင်းပါတယ်ဒီကအကုန်လုံးအကုန်အခန်းတိုင်းကိုအကုန်ကြိုက်တယ်ဗောနော်ချစ်မဟိုအပြင်ကာရီတာနဲ့လုံးဝမတူဘူးဗောနော်အရင်ဒီထဲမှာရွှေရွှေကြီးကာရီတာနဲ့အကုန်လုံးပြုံးနေဖြစ်တဲ့အတွက်အကုန်ကြိုက်ပါတယ်အကယ်ဒမီလည်းရစေချင်ပါတယ်တမီးမောင်လည်းစဉ်းစားကြည့်ရောဘာမှလည်းလွတ်လပ်ဘာမှလည်းပျော်ရွှင်မှုမေရောငွေလိုလိုက်ပတ်စံလို့တဲ့တမီးကိုရှာဟန်းနေတယ်ရှင်းလို့နေပြီဒီနေ့အစားမမီစိတ်ပါလေလဲစိတ်မပါမလောက်ဘူးဒါပဲရတိုက်တာဦးမီပေါ်ထုတ်လုပ်သူတွေရောဗောနော်ပါဝင်တဲ့မင်းသားမင်းသမီးတွေရောကျေးဇူးအရင်တင်မိပါတယ်ဘာဖြစ်လို့ဆိုတော့အနုပညာရတအစစ်ကိုပြီးတော့ကြည်ခဲ့ကြည်ခွင့်ရခဲ့လို့ဗောနော်ကိုကိုရိုင်းလည်းအလိုခံစားရတယ်ဇလဲနှလုံးသားရဲ့ဖန်တီးမှုစွမ်းအားဒါရိုက်တာရဲ့တကယ်ကိုဘယ်လိုပြောမလဲဒီစကားကိုဟိုအတီတီမီမီကိုင်တွေနိုင်မှုအရန်ကိုလေးစားပါတယ်ထင်ပါတယ်ဇလန်ကိုဒါရိုက်တာအကုန်လုံးဟိုအကယ်ဒမီအများကြီးစုခုနိုင်မယ်လို့ထင်ပါတယ်ဘာဖြစ်လို့ဒီစားတော့ပရိသတ်တဲ့အချိန်တွေမှာတော့ကြည်ရတယ်လုံးဝအကယ်ဒမီပေးပြီးသားပဲဟုတ်ဟုတ်ကဲ့ February 23မှာဟိုတနိုင်ငံလုံးမှာပြရတော့မှာဖြစ်တဲ့အတွက်ကြောင့်မလို့ချစ်ပရိသတ်ကြီးအားလုံးလာပြီးကြည်ကြပါဟိုပေါ့သင်ကန်းစာတစ်ခုခုယူစရာပေါ့နော်အဲ့လိုမျိုးမှတ်သားစရာရလိမ့်မယ်လို့မျှော်လင့်ပါတယ်တောင်ကုန်မျိုးရဲ့ခန္ဓာကြီးကျယ်တဲ့မြင်ကွင်းတစ်ခုကိုလည်းမြင်လိုက်ရတာပေါ့နော်အမတို့လည်းခန်းချက်မရောက်ဘူးပါအဲ့လို9နှစ်9ရပြည့်ပြီပါဟိုကြားတော့ကြားဘူးနေတယ်ဒါပေမဲ့ဒီကားကြည့်လိုက်တဲ့အခါကျတော့အော်အဲ့လိုဒီခန်းခန်းနာနာကြီးလှုပ်ထားပါလားဆိုရိုက်ထားပါလားဆိုပြီးတော့နော်ဥပွားလည်းအရန်ကောင်းပါတယ်နောက်တောင်ကုန်မျိုးရဲ့ဒီခန္ဓာကြီးကျယ်တဲ့တကယ်ဟိုစင်ရင်ပြေးပါတဲ့ဟာလေးလည်းကြည်ရတယ်နောက်သချင်းလေးတွေလည်းအကုန်ကောင်းတယ်ဆိုတော့ပရိသတ်လည်းအကြိုက်တွေ့မယ်လို့မှတော့မျှော်လင့်ပါတယ်ရှင်လာရောက်ကြည့်ပါလို့လည်းဖိတ်ခေါ်ပါတယ်တမီးနဲ့သူနဲ့ကမောင်နှမတွေလိုနေကြတာပါဆရာရေမဟုတ်ပါဘူး